အေယာဝတီတိုင်းဒေသကြီးအတွင်းကတိမ်းဆဲထားတဲ့လယ်ယာမြေတချို့ကိုအမှုမဆစ်ဆဲပဲပြန်ပေးတာတွေရှိတယ်လို့အေယာဝတီတိုင်းဒေသကြီးလွှတ်တော်ဥပဒေပြုရေးကော်မတီဥက္ကဋ္ဌကပြောပါတယ်ဒီသတင်းကိုတော့စိုးမိုးအောင်ပေးပို့ထားပါတယ်ရှင်အေယာဝတီတိုင်းဒေသကြီးမှာလယ်သမားတွေစီကနေအစိုးရတပ်မတော်နဲ့ကုမ္ပဏီတချို့သိမ်းယူထားပြီးစီမံကိန်းမလုပ်တဲ့မြေတွေကိုပန်ရှင်တွေစီပြန်လဲလွှတ်ပြောင်းပေးတာတွေလုပ်နေပါတယ်။လယ်ယာမြေသိမ်းယူနိုင်တဲ့ပတ်သက်ပြီးမြို့နယ်လွှတ်တော်ကိုယ်စားလှယ်တွေတန်ကြားမှုတွေကလည်းများစွာရှိနေပါတယ်။ AR တိုင်းကြကြီးလွှတ်တော်ပြည်သူ့ရဲ့တင်ပြတာတန်ကြားတာနဲ့အတနာခံစာကော်မတီမှာတော့တန်ကြားတဲ့အမှုပေါင်းဟာ100ကျော်ရှိနေတယ်လို့ AR တိုင်းကြီးလွှတ်တော်ဥပဒေပြုရေးကော်မတီဥက္ကဋ္ဌကပြောပါတယ်။အဲ့ဒီမြေကြီးတွေကိုယူသွားစဉ်အခါတုန်းကသူ့ကိုဒီမြေကြီးကိုဘာလုပ်ရမလဲဘာလုပ်ပါမလဲလို့ပြောထားတဲ့ဂရိခံဝင်ချက်အတိုင်းမလုံနိုင်တဲ့လူတွေအကောင့်ထဲပေါ်မဖော်နိုင်တဲ့လင်မြေတွေကိုပြန်ပြီးတော့တပ်ဆိုင်ရာကာယကံရှင်တွေကတောင်းလာတဲ့အမှုတွေအများကြီးရှိပါတယ်အဲ့ဒါအရေးအတွက်နဲ့တော့မမှန်မိဘူးပြန်ရတဲ့နေရာတွေလည်းရကုန်ပါပြီပေးတာတွေလည်းသူတို့ပြန်ပေးပါတယ်အမှုမစစ်ဖဲနဲ့ကိုခုနပြောသလိုမူဝါဒအရာပြန်ပေးတာတွေလည်းရှိသလိုအမှုဖြစ်ပြီးတော့အနိုင်အရှုံးအရာပြန်ပေးတာတွေလည်းရှိသလိုအခုထိအောင်မပြီးသေးတဲ့အမှုတွေလည်းအများကြီးရှိပါတယ် AR တိုင်းလေယာဉ်မြေနဲ့အချားမြင့်များတင်းစီခံရမှုစစ်စေးကော်မတီကနေလေယာဉ်မြေမှုတွေကိုမျိုးနယ်တွေမှာတလောက်ကို၄ချိန်လောက်ခရိုင်ဆင်းမှာတလောက်ကို၂ချိန်နဲ့တိုင်းဆင်းမှာတလောက်ကို၁ချိန်စစ်ဆေးတာတွေလုပ်နေပါတယ်။တင်းစီထားတဲ့လေယာဉ်မြေတွေကိုစစ်စစ်လေးလေးလုပ်ပိုင်ခွင့်ရမှာသာတနင်္လာနေ့ပိုင်းစာပြိုးရေးတမွေးပူလုံစာပြိုးရေးစနစ်ကနေကုန်လုံးလုံးမှုအဆင့်အထိလုပ်ဖို့ဖြစ်လာမယ်လို့ AR တိုင်းစာကြီးလွတ်တော်စာပြိုးရေးဝင်းမှုရေးဆံပြောင်းနဲ့တရားစတာရေးရကော်မတီဥက္ကဋ္ဌကပြောပါတယ်။မပြန်ဆွန့်လို့မယ်ဆိုလို့ရှိရင်တော့ဒီပြန်ဆွန့်လို့တဲ့ကိစ္စကိုဘိုးလေယာဉ်မြေစီမံခန့်ခွဲမှုအဖွဲ့ကိုတင်ပြပြီးတဲ့ခါကျတော့မှဘိုးလေယာဉ်မြေစီမံခန့်ခွဲမှုအဖွဲ့ကနေပြီးတော့တိုင်းဟိုညွန်ကြမယ်တိုင်းကနေပြီးတော့ဒါတွေကိုပြန်ပြီးတော့ပေးမယ်ဆိုလို့ရှိရင်ဒီမူလလက်ရှိလက်ကုပ်တွေဟိုဒါပြန်ပေးပါမယ်တချို့တွေကြတော့လည်းပဲဒီနေရာတွေကသိသိထားတော့လည်းပဲဟလာခိုင်းပါတဲ့လာနာဟိုရခိုင်က39ပေါ့လေအခုတော့လာရ30တို့ဘာလို့ရပြီးတော့ဆောက်ဦးတွေပါလေဆောက်ထားတဲ့နေရာမျိုးတွေဖြစ်တယ်ဆိုလို့ရှိရင်တော့လည်းပဲဒါဟိုရော်ကြီးပေးတဲ့ပုံစံမျိုးတွေနဲ့တော့ဒါလုပ်နေရတယ်ရှိနေရာမျိုးတွေကို1984ခုနှစ်မြေသိမ်းဥပဒေ1963ခုနှစ်လယ်နိုင်ဥပဒေ1964ခုနှစ်သီးသားဥပဒေတွေနဲ့တင်းစီထားတာဖြစ်ပြီးဥပဒေမဲ့တင်းထားတာရောကျင်းနေတာချင်းမရတာတွေစစ်စစ်တွေ့ရှိရတယ်လို့ AR တန်းကြကြီးလွတ်တော်ကိုယ်စားလှယ်တူကပြောပါတယ်။ရသေးမှုတွေကိုဆောင်ရွက်တဲ့အခါမှာမြို့နယ်အုပ်ချုပ်ရေးမှုတွေနဲ့ခရိုင်အုပ်ချုပ်ရေးမှုတွေကြောင့်အကျဉ်းချမ်းချတာတွေရှိနေပြီးမိုးပင်မြို့နယ်မှာလယ်ဧကတရားကျောင်းကိုပြည်လျောင်ဖြည့်ဆင်းပေးနိုင်ခဲ့တယ်လို့သူကဆိုပါတယ်။ကျွန်တော်မူပင်မြို့နယ်သားနဲ့ကတော့ကျွန်တော်တို့အောက်ချိန်မှာညှိနှိုင်းပေါင်းဆက်တယ်။ဥပမာပြတင်းစီခံတဲ့လယ်မြေအား10ဧကဖြစ်တယ်ဆိုရင်ကျွန်တော်ကတင်းစီခံတောင်သူနဲ့တင်းထားတဲ့တောင်သူချင်းချင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်ညှိနှိုင်းပေါင်းဆက်တယ်။ဘလုံးညီနိုင်ပေါင်းဆက်လဲဆိုတော့တယောက်ကိုအမှပြင်အချိုးကြပေါ့လေနစ်နာတဲ့တောင်သူကြီးလိုက်တယ်နစ်နာတောင်သူကတိတ်နစ်နာတယ်ဆိုရင်ကျွန်တော်နစ်နာတဲ့တောင်သူ6ဧကလောက်ပြီးလိုက်တယ်ဒီဘက်ကတိတ်တဲ့သူကိုတော့ကျွန်တော်4ဧကလောက်ပြီးလိုက်တယ်မြန်မာနိုင်ငံမှာမြေသိမ်းမှုတွေဟာအများဆုံးဖြစ်နေပြီးရန်ကုန်တိုင်းဆရာကြီးအတွင်းမှာလေယာဉ်မြေအမှုပေါင်း1000ကျော်ရှိနေပါတယ်ကျွန်တော်ကစုမှုအောင်ပါ